မင်းမော်ကွန်ကတော့ဒီလီကိုဆရာတော်ဘုရားကြီးကိုဒီလိုမျိုးဆဲရေးထားတာကိုတွေ့ရပါတယ်။ဘာကြောင့်ဆဲရလဲဆိုတော့အချောင်းပြချက်ကိုမသိရသေးပေမဲ့မင်းမော်ကွန်ရဲ့ပရိသတ်တွေတချို့ကလည်းဒီလိုထောက်ခံထားကြတာတွေ့ရပါတယ်ခင်ဗျာ။ပရိသတ်ကြီးရဲ့ထင်မြင်ဆောက်ချက်ကိုလည်း comment မှာပြောခဲ့နိုင်ပါတယ်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ရှနာမျိုးမှာမြမရွှေ့ပြောင်းအလို့သမားတွေဆင်းနေလာတဲ့ဖျားဖို့ရင်တိမ်မောက်တယ်ဆိုတဲ့အကြောင်းအရာလေးပါ။ထိုင်းနိုင်ငံရှနာမျိုးမှာမြမရွှေ့ပြောင်းအလို့သမားတွေဆင်းနေလာတဲ့ဖျားဖို့ရင်ဟာဒီဇင်ဘာ28ရက်နေ့ညနေ6နာရီဝန်းကျင်ကတိမ်မောက်မှုဖြစ်ပွားခဲ့ကြောင်းသိရပါတယ်။ချောဖော်ဖုန်ကြီးချောင်းကဖျားဖို့ပြန်လာတဲ့မြမနိုင်ငံသား38ဦးဆင်းနေလိုက်ပါလာတဲ့ခေတ်တည်ရင်တစည်းဟာမတော်တဆတိမ်မမှုဖြစ်ပွားခဲ့တာတော့ရှင်တော်မျိုးမှာရှိတဲ့ရှင်ပြောင်းအလို့သမားတွေကိုညီပေးနေသူထံကသိရပါဗျ။ညကဖြစ်စဉ်နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံသား38ဦးပါတယ်လို့သိရတယ်။လလောဆယ်တော့ညကဆေးရုံကိုထိခိုက်ဒဏ်ရာရရှိထားတဲ့သူတွေကိုအကုန်လုံးပို့လိုက်ပါတယ်။ကွယ်လွန်နာမျိုးတွေတော့မကြားသေးပါဘူးလို့ရှင်တော်မျိုးနေထိုင်သူကဆိုပါတယ်။ရှင်မတော်တဆတိမ်မမှုဖြစ်ပွားခဲ့တဲ့အဆိုပါခီးတဲ့လိုင်ကဟာရှနာမျိုးအဝင်ဘန်နွန်းလမ်းမကြီးပေါ်အရှောင်းမှာကားပင်ပပြီးတော့တိမ်မောက်တာဖြစ်ပွားခဲ့တာလို့သိရပါတယ်။ရှင်မတော်တဆတိမ်မမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့သူလူကြီး30ဦးနဲ့ကလေးငယ်ရှင်ဦးစုစုပေါင်း38ဦးတရုတ်ပေါ်ကြောင့်ကင်ဆယ်ရဖွဲ့နဲ့ရှနာဆင်းယုံကြီးကိုအရေးပေါ်ကင်ဆယ်ရဖွဲ့တွေကတွားရကွန်ကြီးကရှနာဆင်းယုံကိုပို့ဆောင်ထားကြောင်းသိရပါတယ်ရှင်။ဆက်လက်ပြီးတော့နောက်ထပ်ကိုဝင်ရှိတာနှစ်လားကျော်သွားပြီဖြစ်တဲ့ကြောင့်သတင်းကောင်းလေးပြောလာတဲ့အဆိုတော်ချမ်းချမ်းကြောင့်ကိုတင်ဆက်ပေးကြပါမယ်။အခုတစ်ခါမှဆိုရင်တော့အဆိုတော်ချမ်းချမ်းကနောက်ထပ်ကိုဝင်ရှိတာနှစ်လားကျော်သွားပြီဖြစ်ကြောင်းအခုလိုသတင်းကောင်းပြောပြလာခဲ့ပါတယ်။အဆိုတော်ချမ်းချမ်းကတော့မိမိပိုက်ချင်းချင်းတက်တာအထူးဆန်းတော့မဟုတ်ပါဘူး။ကိုဝင်နှစ်လားကျော်ရှိပြီမလို့အကုန်စားကျင်နေတော့တာအထူးသဖြင့်အာရှအစားအစာတွေပေါ့နော်။ဒါပေမဲ့ကိုစားကျင်တာလေးကလွယ်လွယ်ကူကူရှာမရတော့စိတ်မကောင်းဖြစ်မိတယ်။ဒီခေါက်ဆွဲတော်လေးတထုံစားရဖို့မနေရှာရတယ်။အမျိုးသားကဘာစားကျင်လဲလို့မင်းတို့အားလဲနာ။ဒါပေမဲ့စားကျင်နေတာတော်တော်ကြပြီ။လူကြုံလဲမှားရတာအားနာတာနဲ့မှားပေးပါလားလို့မင်းတို့အမေစုံကနေဝယ်ပြီးရှာတယ်။အရင်ကဆိုရင်ရန်ကုန်အင်းလမ်းထိပ်မှာတထုံကို200ပေးပြီးဝယ်စားရတာ။အခုတော့တိုင်နေကိုပတ်လို့တထုံကိုတစ်ပတ်တစ်ကြိမ်စားဖို့မင်းမရည်တဲ့။ပစ္စည်းကရှာရခက်လို့တဲ့။ငွေရမလို့ရည်ရမလို့နဲ့စောကလည်းမတက်ရှိပါဘူး။အလို့ရံဝယ်ရတာပစ္စည်းပြတ်သွားလို့နောက်ကျေးဘယ်တော့မှပြန်ဝင်လို့ရမယ်မသိဘူးဒါတော့ရှစ်ထုတ်ပဲရလိုက်ပါတယ်ဆိုပြီးတော့လူမှုကွန်ရက်ဆမ်မနာမှာဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မွေးနေ့မြောက်ခင်ကလေးကအမားရင်စီကနေမွေးနေ့နှစ်ဆောင်နေလက်ခံရရှိနေပြီဖြစ်တဲ့အကြောင်းပြောပြလာတဲ့တန်နာဘုအကြောင်းကိုတင်ဆက်ပေးပါမယ်ရှေလျားတဲ့အရှံမောင်းနဲ့ဘိုးဆန်နဲ့မျက်နှာကိုပိုင်ဆိုင်ထားတဲ့တန်နာဘုကတော့နိုင်ငံသားမော်ဒယ်တယောက်လို့ကြည်ကောင်းလှပနေသူဖြစ်ပါတယ်တန်နာဘုဟာမော်ဒယ်တယောက်အပြင်သရုပ်ဆောင်တယောက်ဖြစ်ပါရှက်တည်နေတာဖြစ်ပြီးပရိသတ်တွေရဲ့အားပေးမှုကိုရရှိနေတာဖြစ်ပါတယ်ဒါအပြင်တန်နာဘုဟာသူမရဲ့ချစ်သူကောင်းပြီနဲ့မကြခင်ရွှေလက်တွေကိုလည်းပြင်ဆင်နေတာဖြစ်ပါတယ်။ဒါမဲ့ဇန်နဝါရီလတရနေ့ကတော့တန်နာဘုံရဲ့မွေးနေ့ဖြစ်ပြီးတော့တန်နာဘုံကမကြခင်ကြားရောက်မယ်သူမရဲ့မွေးနေ့အတွက်အမားနှစ်ယောက်စီကမွေးနေ့လက်ဆောင်ဖြစ်နေပတ်စံလေးရရှိနေပြီးသူမရဲ့အမားတွေကိုလည်းအမားနှစ်ယောက်ကတရနေ့မွေးနေ့အတွက်ပုံပေါ်တဲ့မလောက်ဘုံမွေးနေ့အစစ်ကြရင်ထပ်ပြီးအောင်လို့ဆိုပြီးဆန္ဒပေးပါတယ်။တနာဘုံကတော့သူမရဲ့အမိဆုံးပါပြီကလေးကအမားနှစ်ယောက်ရဲ့ဆောင်းရှောင်းမှုကိုရရှိခဲ့ပြီးချောရနာတို့အမားနှစ်ယောက်ကလည်းပဲတနာဘုံကိုအရေးကြီးကြီးနဲ့အလိုလိုက်ထားကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြုံးလေးမျိုးကသူတို့ရဲ့ကိုပိုင်ဟိုတယ်မှာလာရောက်တဲခေါ်ဖို့ဖိတ်ခေါ်လာတဲ့အပြင်းစိန်ချောင်းကိုတင်ဆက်ပေးကြပါမယ်
Anu pinya shen daya pyete meda ni miu aw ne a pyin sain lo mita su ga ro le shi ma ko wai si wai ri ne a myin ni ya phit par de Anu pinya lo ga saka ri ma ma myet twe ya da cha bi phit de ni miu aw ga ro ko wai lan gan ni ma o si lo kai ni yin ne chi ya de mita su ne do do bwa ko a chan chan phyat tan ni ya phit par de a pyin sain ga ro pyin u le miu ga Sao lo bi si twa bi phit de thuro ye ko wai khan na la de hotel ji ma a le bat la yin ne te ko go phai cha la kae da phit par de ဆက်လက်ပြီးတော့သူရဲကောင်းညီမလေးတွေကိုလက်ဆောင်ပေးခွင့်ရလို့ကြည်နူးနေတဲ့မင်းသမီးပိုင်ဖြိုးသူအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မင်းသမီးကျော်ပိုင်ဖြိုးသူကတော့မြန်မာပြည်ရဲ့ထိတ်တန့်မင်းသမီးတွေထဲမှာတစ်ယောက်အပါဝင်ဖြစ်ပြီးတော့ပြည်သူချစ်တဲ့နိုင်ငံကျော်မင်းသမီးတစ်လက်ဖြစ်ပါတယ်။ရုပ်ရှင်ဇာတ်ကားများစွာကိုရိုက်ကူးပြီးတော့အမေမှုတွေရရှိခဲ့တဲ့လူပညာရှင်တစ်
်လက်ရှိမှာတော့အမှုပညာလှုပ်ရှားမှုတွေမရှိတော့ပေမဲ့သူမဟာပြည်သူတွေနဲ့အတူအမှန်တရားအတိုင်းတိုက်ပွဲဝင်နေသူဖြစ်ပါတယ်။ပိုင်ဖြိုးသူဟာတိုက်ပွဲဝင်နေတဲ့သူရဲကောင်းညီမလေးတွေကိုလက်ဆောင်ပေးခွင့်ရလို့ဝမ်းသာချီးမြှင့်နေတာဖြစ်ပါတယ်။မြင်းသမီးပိုင်ဖြိုးသူဟာသူမကိုယ်တိုင်ထိုးထားတဲ့ Crochet Cardigan လေးနဲ့ကောင်းစီကြိုးလေးတွေကိုခက်ခက်ခဲခဲလက်ဆောင်ပေးခဲ့ရတဲ့ဆိုတဲ့အကြောင်းကိုဘဝမှာသူများကိုပေးဖို့တည်းလက်ဆောင်တွေမှာအကျဉ်းဥရဆုံးလက်ဆောင်လေး Crochet Cardigan လေးနဲ့ကောင်းစီကြိုးလေးထိုးပြီးတော့ရာသီဥတုအေးစပြူလာတဲ့အချိန်မှာမိမိကသူရဲ့ကောင်းညီမလေးတွေကိုလက်ဆောင်ပေးခြင်းလို့ဆရာဖြိုးတီဟာကိုအကူအညီတောင်းပြီးငွေပါလားကုန်လောက်တွေကအစင်းစင်ကြိုးစားပြီးပို့ရတာအခုရောက်သွားပါပြီ။မင်းနိုင်ရင်သူတို့တွေပြောနေကြတာမြင်တော့ကိုရီအတွက်အများကြီးဆက်လို့နင်းနာခံပေးသူတွေကိုခဏတာပြောသွားစေတဲ့အတွက်အရန်ကိုကြည့်လို့မိပါတယ်ဖြစ်နိုင်ရင်တော့လူစေးရောက်စီတိုင်းအတွက်ထိုးပေးချင်တာပါတထည့်ထိုးဖို့သုံးပတ်လောက်အချိန်ယူရတာရောရောက်အောင်ပို့ရတဲ့လက်ခီအခက်ကြီးကြောင့်တယောက်ပဲပြေးခွင့်ရလိုက်တာကိုနားလည်ပြီးမယ်ထင်ပါတယ်ဘေးကင်းချမ်းမအောင်နေပေးကြပါတော့လို့ပိုင်ပြိုးသူဟာသူမရဲ့လူမှုကွန်ရက်မှာရေးသားထားတဲ့သတင်းလေးကိုပြန်လည်ဖော်ပြပေးလိုက်ပါတယ်ပိုင်ပြိုးသူကတော့သူရဲ့ကောင်းမလေးတွေကိုလက်ဆောင်ပေးခွင့်ရလို့အတိုင်းအတာဝန်တာနေတာဖြစ်ပါတယ်ဆက်လက်ပြီးတော့ချင်းဖွယ်ဖွယ်တကူမှာမြေသူတိုင်းငေးကြီးရလာအောင်အတောက်ပါဆုံးဖြစ်နေတဲ့စန္ဒေတာဥကြောင့်ကိုတင်ဆက်ပေးကြပါမယ်။ရုပ်ရှင်သရုပ်ဆောင်ခိုင်တင်းကြီးရဲ့သမီးလေးစန္ဒေတာဥကတော့မိဘတွေနောက်မနာတာကြောင့်ဝေဖန်ခံရတာဖြစ်ပါတယ်။အခုမှတော့ထိတ်ထိတ်လေးကတော်တော်လေးကိုအရွယ်ရောက်ပြီးအရက်ရှိပြီးမော်ဒယ်မာလေးတယောက်လိုလှသွေးကျွေးနေတာဖြစ်ပါတယ်။ဒီနေ့မှတော့စန္ဒေတာဥကချင်းဖွယ်ဖွယ်တကူမှာတွားရောက်တက်ရောက်ခဲ့တဲ့ပုံလေးတွေကိုဝင်းများခဲ့ပြီးတော့အများကြီးမှတောက်ပနေတဲ့ကျဲဝင်းဖြစ်နေမြင်တွေ့ရပါတယ်။ဆက်လက်ပြီးတော့စွဆောင်းထားတဲ့အနုပညာကြီးလေးနဲ့အင်တာသက်16နှစ်ကြာမှအိမ်လေးတစ်လုံးကိုဝယ်နိုင်ခဲ့တဲ့ဟာသာတိယဆောင်စူပါလင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။ဟာသာတိယဆောင်စူပါလင်းကတော့အပြည့်အစုံတိယဆောင်ချက်တင်တဲ့အတူကြာရဆက်ကောင်လေးမှအကောင်းဆုံးအပြည့်အစုံတိယဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တင်ရအပေးမှုကိုအခိုင်အမာအပြည့်အဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့ဟာသာတိယဆောင်စူပါလင်းကစွဆောင်းထားတဲ့အနုပညာကြီးနဲ့အင်တာသက်16နှစ်မှအိမ်လေးတစ်လုံးဝယ်နိုင်ခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။ဟာသာတိယဆောင်စူပါလင်းကတော့စိတ်ကူးထဲမှာနန်းတော်ကြီးလောက်အင်ဆောင်ခြင်းနဲ့လက်တွေ့တော်ကိုဝင်နိုင်တဲ့ဝင်နဲ့ကိုနိုင်တဲ့အနေထားလေးပဲဆောက်ဖြစ်တယ်။ငားနေတာထက်ဆိုင်အပိုင်လေးပဲနေမယ်ဆိုပြီးတော့ဒီအိမ်လေးဝယ်ခဲ့တာပါ။အခုတော့အိမ်ငားကနာမည်တော်ကိုအိမ်တော်သက်16နှစ်မှအိမ်လေးတစ်လုံးဝင်နိုင်ခဲ့ပါတယ်ဆိုပြီးတော့ပြောပြထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ငငယ်ကလေးကဇက်ကားတွေအတူတူရရင်ခင်မင်ခဲ့ရတဲ့တငယ်ချင်းနန်းရွှေရဲ့အတွက်မွေးနေ့ဆုမကောင်းတောင်းပေးခဲ့တဲ့ဆိုင်ရွန်ဆန်အကြောင်းကိုတင်ဆက်ပေးပါမယ်။တရုတ်ဆောင်ဆိုင်ရွန်ဆန်နဲ့တရုတ်ဆောင်နန်းရွှေတို့ကတော့ရုပ်ရှင်နဲ့ဗီဒီယိုဇက်ကားတွေအတူတူရိုက်ကွင်းရင်းနဲ့ခင်မင်ရင်းနှီးခဲ့ကြတဲ့တငယ်ချင်းတွေဖြစ်ပါတယ်။ဆိုင်ရွန်ဆန်နဲ့နန်းရွှေတို့ဟာတတ်တော်ရွယ်သူတွေလို့အမှုပညာအလုပ်တွေလုပ်စဉ်ကလည်းတွဲဖက်ညီညီအပြင်မှာလည်းတငယ်ချင်းတွေလိုရှင်းနေနေကြတာဖြစ်ပါတယ်။ဒီဇင်ဘာ28ရက်နေ့ကတော့နန်းရွှေရေမွေးနေ့ဖြစ်ပြီးတော့တငယ်ချင်းဆောင်းဆန်ကအခုလိုမွေးနေ့ဆုတောင်းခဲ့ပါတယ်။ Happy Birthday ကျေးရတဲ့တငယ်ချင်းလေးနဲ့နန်းမွေးနေ့မှာစရတိုင်းပျော်ရွှင်ပါစေ၊တက်ရှင်ကြမှာပါစေ၊နောက်ထပ်အောင်မြင်မှုတွေလည်းအများကြီးပိုင်ဆိုင်နိုင်ပါစေ၊စားဖို့လည်းဒီထက်မကအလိုလိုက်နိုင်ပါစေ။အများကြီးချစ်ပါတယ်။စိတ်မကောင်းစရာကဒီတစ်နှစ်လုံးမှာစောင်းနေနန်းရဲ့ပုံသက်တည်းမရှိတော့တာပါပဲ။နောက်နှစ်တော့ပုံတွေအများကြီးရိုက်ပြီးခီးတွေအများကြီးသွားမယ်ရှင်ဆိုပြီးတော့ဆောင်းရဆန်ကမွေးနေ့ဆုမကောင်းတောင်းလာခဲ့တာဖြစ်ပါတယ်။ဆောင်းရဆန်ကတော့တငယ်ချင်းနန်းရွှေအတွက်မမြင့်မလျော့ပဲနဲ့မွေးနေ့ဆုမကောင်းတောင်းလာတာဖြစ်ပါတယ်။နန်းရွှေနဲ့ဆောင်းရဆန်ဆုတောင်းပေးတဲ့ဆုတွေနဲ့တဝါချင်းပြည့်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ချက်တော့နဲ့ပကြီကားလေးကိုပုံပေါ်ရှင်းသားရင်းနဲ့ငွေကျပ်တစ်ထောင်နဲ့ရောင်းလာတော့ဈေးဥမပေါင်းတော့အားငယ်နေရတဲ့မတန်ဆွမ်းကိုတင်အကြောင်းကိုတင်ဆက်ပေးကြပါမယ်။ဒီတစ်ခါမှတော့လက်နှစ်ဖက်ရှိပြီမဲ့
အနေငယ်အားနေနေတာကြောင့်ခြေထောက်နဲ့ပကြီဆွေးရည်နဲ့အတန်မွေးကြောင့်ပြုတ်နေရတဲ့သူတယောက်ရှိပါတယ်။သူကတော့ပကြီကိုတဲ့ဆိုသူဖြစ်ပါတယ်။ပကြီဆရာများစုကတော့အများအားဖြင့်လက်နဲ့သာဆွေးကြတာပါ။ဒါပေမဲ့လည်းသူ့ရဲ့လက်ရည်ကတော့ပုံမှန်ပကြီဆရာရည်ထက်မကျော်ပါဘူး။ပုံမှန်ပကြီဆရာရည်ထက်အရေအတွက်အနေငယ်သာဆွေးနိုင်တယ်လို့သိရပါတယ်။သူကလက်ရှိမှာ36 မြို့နယ်ဒီပကြီဆွဲဖို့လာရတယ်လို့ဆိုပါရတယ်။အရင်ကတခြားပကြီဆရာတယောက်နဲ့အတူလုပ်ခဲ့ပြီးမယ်လက်ရှိတော့အခက်အခဲရှိလို့36လမ်းမှာပဲတယောက်တည်းဆွဲနေတယ်လို့ဆိုပါရတယ်။သူဟာတနေ့ကိုထောင်ကနန်းကနေတောင်းနှန်းနောက်ထိရှာနိုင်ပြီးမယ်။တချို့နေတွေဆိုရင်ဈေးမပေါက်တဲ့နေတွေလည်းရှိတယ်လို့ဆိုပါရတယ်။မြို့ရတီမှာပကြီဆွဲရအဆင်ပြေပြီးမယ်။မြို့ရတီကြပို့ပြီးတော့အခက်အခဲဖြစ်တယ်လို့ဆိ
ဟာတာတျောဆောင်ပေလူဝကြောင့်ကိုတင်ဆက်ပေးကြပါမယ်။ဟာတာညတင်ညာကြီးမတလို့စာပေပညာမှာထွန်ပေါက်တဲ့စာရေးဆရာလူရှင်တော်ဟာတာတျောဆောင်ပေလူဝကိုတော့ပြည်သက်တဲ့အားလုံးသိမယ်လို့ထင်ပါတယ်။ ဘလူးဟာမြမဆက်တဲ့ဘလောကမှာလည်းလူရှင်တော်တအုပ်အဖြစ်ပြက်လုံးလေးနဲ့အတူတူပြည်သက်တွေကိုရှင်မောပြောရှင်စီခဲ့ပါတယ်။ဒါအပြင်မကြသေးခင်ကမှာကွယ်လွန်သွားခဲ့တဲ့နာမည်ကျော်စာရေးဆရာအကြီးတော်ရဲ့ဝတ္ထုကိုပြန်လည်အသက်သွင်းထားတဲ့ဘလူးဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးနဲ့ပို့မှုအောင်မြင်ခဲ့ပါတယ်။ဒီနောက်ပိုင်းမှာတော့ဟာတာဇာတ်ကားတွေတော်တော်များများမှာ ပါဝင်တိရစ္ဆာန်ကပြီးတော့ပြည်သက်တရာအပေးချစ်ခင်မှုကိုရရှိခဲ့တာဖြစ်ပါတယ်။ဘီလူဝရဲ့တဘာဝကြကြတိရစ္ဆာန်ချက်တွေကြောင့်2015ခုနှစ်အကယ်ဒမီပြေးပွဲမှာအေးရာကိုအချစ်လို့ခေါ်သလားရုပ်ရှင်ဇာတ်ကားကြီးနဲ့အကယ်ဒမီရှင်စဉ်ရုပ်ထုကိုပိုင်ဆိုင်ခဲ့ပါတယ်။ပြည်သက်အပေးချစ်ခင်ရတဲ့ဘီလူဝကတော့2020ခုနှစ်လောက်ကစကားပြောတဲ့သွေးကြောခဲ့သွားတာကြောင့်စကားမပြောနိုင်တဲ့
မ်းဖြစ်ဖြစ်အောင်ကြိုးစားနေပါတယ်။လက်ရှိမှာတော့ယောဂအခြေအနေဟာတတော်ကလေးကိုတက်တာကောင်းမပြီးတော့လမ်းဆောင်စကားပြောနိုင်တဲ့အပြင်ဒီထံပို့ပြီးတော့ကျန်းမာနေကောင်းဖို့ကြိုးစားနေတယ်လို့သိရပါတယ်။ဘီလူဝါဟာကျန်းမာရဲ့အခြေအနေကြောင့်အနုပညာအလုပ်တွေကိုပြန်လည်လုပ်ကင်ဖို့အစီအစဉ်မရှိပါဘူးလို့ဆိုပါတယ်။